လုံးစာလံကျမ်းကိုရှာရအောင်စာလံ39စာလံ39ခန်းကြီး5စာလံ39အခန်းကြီး5โอเคဖတ်ကြည့်အောင်စာလံ39အခန်းကြီး5အကျွန်ုပ်အသက်တာကိုတမိုင်းမြတာခံထားတော်မူပြီးအကျွန်ုပ်အရွယ်သည်ရှေ့တော်၌ဘာမှမဟုတ်တကယ်သို့ဖြစ်ပါ၏အကယ်စင်စစ်လူညီသည်ကလူဤအထွတ်အထိပ်သို့ရောက်တော်လဲအနတ္တသက်သက်သာဖြစ်ပါ၏အကယ်စင်စစ်လူသည်အယိတ်၌သာကျင်လည်ပါ၏အကယ်စင်စစ်လူသည်အကျိုးမဲ့ပင်ပန်းကြပါ၏အဥ္စာကိုစီးပူးတော်လဲအဘယ်သူရမည်ကိုမသိပါโอเคဒါကိုနားလည်အောင်လို့တရက်မှာတရက်မှာမနက်၄နာရီထိုးတိတိအချိန်မှာစစ်စဲတပားကကျွန်တော်ကိုဖုံးဆက်တယ်မနက်ဒါ၄နာရီဆိုအိတ်ကောင်းနေတဲ့အချိန်စစ်စဲတပားကဖုံးဆက်တယ်ဖုံးဆက်တော့ကျွန်တော်ကဖုံးကောက်ကင်လိုက်တဲ့အချိန်ကျတော့ကရောတဲ့ဒီနေ့တပိတော်မရဲ့မွေးနေ့တဲ့ကရောခဏနေ၆နာရီဆိုရင်မစ္စတရားဟောမှာဆိုတော့တပိတော်မကိုတဲ့ဆူတောင်းပေးသားမှာတဲ့ဩဒီမေတီလာမိုးလင်းမှာပြောရရဲသားနဲ့၄နာရီဖုံးအေးဆိုပြီးမှဖုံးကိုချလိုက်ဖုံးချပြီးတဲ့အချိန်မှာကျွန်တော်တခုသတိရတယ်။ရတဲ့အချိန်မှာသူ့ကိုကျွန်တော်ဖုံးပြန်ဆက်တယ်။ဖုံးပြန်ဆက်တယ်။စစ်စဲလို့ဒီနေ့မွေးနေ့လားလို့မွေးနေ့အသက်ဘယ်လောက်တုန်းဆိုသူကလည်းပြောတယ်သူအသက်ကိုပြောတယ်။အော်လို့စစ်စဲလို့စစ်စဲတော့တေဖို့တစ်နှစ်နီးလာပြီ။အဲ့ဒါပြောတဲ့အချိန်သူကအယမ်းပါဖြစ်တာတော့ဒေါသထွက်မလားမထွက်ဘူးလား။ထွက်တာကအယမ်းပါဖြစ်တာတော့ဒေါသကိုရော်တဲ့သူများမင်္ဂလာယူနေတဲ့အချိန်မှာသူများမွေးနေမှာလာပြီးမှသေတဲ့အကြောင်းနေဒါမပြောနဲ့တဲ့ sister လို့ကျွန်တော်ပြောမယ်သေချာပြန်စဉ်းစားကြည့်ဦးလို့ဝေးနေတစ်နှစ်ကျင်းပလိုက်တိုင်းကျင်းပလိုက်တိုင်းမှာအမှန်တရားတစ်ခုကပါလဲဆိုငါသေဖို့တစ်နှစ်နီးလာပြီဟုတ်တယ်ဟုတ်ဟုတ်တယ်နော်ဝင်းနဲ့တနည်းကျင်းပါလိုက်တိုင်းအခုကျွန်တော်42နှစ်နောက်နှစ်43နှစ်ကျင်းပါလို့ရှိရင်တေဖို့ဘယ်နှစ်နှစ်နှီးသွားပြီလို့တနည်းထပ်ပြီးမှหนีသွားပြီအဲ့ဒါအမှန်တရားအမှန်တရားဒီနေ့ကျန်းစာကဘာပြောလဲအကယ်စင်စစ်လူမြည်ဒီကတဲ့လူဤအထက်အထုအထိတ်တို့ရောက်တော့လဲအနတ္တတတ်တတ်တာဖြစ်ပါ ਈ ကျွန်တော်တို့ကြိုးစားနေတဲ့အရာအားလုံးကအနတ္တတတ်တတ်ဖြစ်တယ်တဲ့လူဒီတဲ့ဘယ်မှာရှင်သန်လဲဆိုရင်အရိတ်လိုက်တာကျင်လေဘာကြီးအရိတ်ဆိုတာကြာရှည်တီးလားမတီးဘူးနော်အရိတ်ရှိတယ်ခဏနေအဲ့အရိတ်ကဘာလို့သွားမလို့ကွယ်ပြောက်သွားမယ်တစ်ခေါက်အရိတ်ပြန်ရှိလာမယ်ခဏနေဆိုရင်အရိတ်ကကွယ်ပြောက်သွားမယ်အခုကျွန်တော်တို့ဒီမှာအရိတ်ရှိတယ်ခဏနေအပြင်ထွက်အရိတ်ရှိဦးမလားကျွန်တော်တို့လောကကြီးမှာရှာဖွေနေသမျှအရာအလုံးသည်ဘာပဲဖြစ်သလဲဆိုရင်အရိတ်မြတ်သောကွယ်ပြောက်နိုင်သောအရာဖြစ်တယ်စီးပွားရှာနေတော့မကွယ်ပြောက်နိုင်ဘူးလားကျမ်းမာခြင်းရှာတယ်မကွယ်ပြောက်နိုင်ဘူးလားအောင်မြင်ခြင်းရှာတယ်မကွယ်ပြောက်နိုင်ဘူးလားမိသားစုအသက်တာရှာတယ်မကွယ်ပြောက်နိုင်ဘူးလားအဲဒါကြောင့်လူပိုင်ဆိုင်သမျှအရာအလုံးသည်တဲ့ကျမ်းစာကပြောတယ်အနတ္တတက်တက်ဖြစ်ပါသည်တဲ့လူသည်ဘယ်မှာပဲကျင်လည်နေတော့အရိတ်လိုက်တာကျင်လည်ပါတယ်အရိတ်လိုက်တာကျင်လည်ပါတယ်အကယ်စင်စစ်လူသည်အကျိုးမဲ့ပင်ပန်းကြပါ၏ဥစ္စာကိုစီးပူတော်လဲအဘယ်သူရမည်ကိုကျွန်တော်မသိပါအကယ်စင်စစ်ကျွန်တော်တို့ကျွန်တော်ပြောအမြဲတမ်းအမြဲတမ်းဒါကိုကျွန်တော်အမြဲတမ်းထက်ထက်ပြောတယ်ကျွန်တော်တို့ခန္ဓာကိုယ်အတွက်ပဲစူးစမ်းနေသည်လူသည်အကျိုးမဲ့ပင်ပန်းနေခြင်းဖြစ်တယ်ဘာလို့ဒီအရာသည်မတည်မြဲသောအရာဖြစ်တယ်ဒီအရာသည်အရိတ်တသက်များသာဖြစ်တယ်လူသည်စัจ java လာတစ်ခုလုံးကိုအစိုးရတော်လဲဘာလဲတော့မိမိဤအတ္တဝိညာဉ်ဆုံးရှုံးလျင်အဘယ်အကျိုးရှိမင်းဤအဲ့တော့ကျွန်တော်တို့ဒီခန္ဓာကိုယ်ကြီးအတွက်စူးစမ်းနေတဲ့အရာဟာအနတ္တအရိတ်တသက်ပဲဖြစ်တယ်မနေ့မိုးလင်းတဲ့ကနေလှုပ်လိုက်ရတာညနေထိဟုတ်တယ်နော်ပင်ပန်းတယ်တနေ့ကုန်တနေ့ကန်လှုပ်ရပြန်ရောတစ်ပတ်လှုပ်ရပြန်ရောတစ်လ
လောက်ရပြန်ကောနှစ်တွေကជីជីជីလာစူးစားလိုက်ရတာစူးစားလိုက်ရတေချပြန်စဉ်းစားတရားယူကြည့်အမှန်တရားတစ်ခုကတနှစ်ပြီးတိုင်းပြီးတိုင်းမှာသေဖို့တနှစ်နီးနီးလာပြီခမပိုင်ဆိုင်သမျှအရာအလုံးမလုပ်ခဲ့ရမှာထားခဲ့ရမှာထားရမတီမြဲဘူးအလုံးကဘာပဲဖြစ်နေရတော့အရှိတ်တသက်များသာဖြစ်နေတယ်အဲ့အရှိတ်တသက်အရာတွေအတွက်ခမစူးစားနေခမရဲ့စူးစားမှုကအချီးနီးတသက်ပင်ပန်းနေမယ်ကျမ်းစာကပြောတယ်အချီးနှီးတသက်ပင်ပန်းနေမယ်အကျိုးရှိစွာပင်ပန်းဖို့အတွက်ဟေဘရဲဩဝါဒစာအခန်းကြီး73အခန်းငယ်8ဟေဘရဲဩဝါဒစာအခန်းကြီး73အခန်းငယ်8โอเคစောင့်လိုက်မယ်နော်စာမျက်နှာဘယ်လောက်တော့စာမျက်နှာဘယ်လောက်လဲတမန်တစ်မှာရှာရမှာဟေဘရဲဦးဩဝါဒစာအခန်းကြီး73အခန်းငယ်8စာမျက်နှာ153โอเคတွေ့တဲ့လူကဖတ်ကြည့်ပါဦးယေရှုဘာမှတွေ့သေးဘူးเนาะဘယ်သူမှမတွေ့သေးဘူးကြာမတူကျွန်တော်စောင့်တက်တက်ဟေဘရဲဦးဩဝါဒစာဓမ္မသစ်မှာဟေဘရဲဦးဩဝါဒစာအခန်းကြီး73အခန်းငယ်8ဖတ်ကြည့်အောင်မတွေ့ဘူးနော်လို့တွေ့ရင်ဖတ်မယ်1 2 3ယေရှုခရစ်သည်မနေ့ယနေ့နောင်ကာလအစဉ်မပြောင်းလဲနေတော်မူ၏โอเคนาวกะไลซอจีอองมาตรึมาบ่ฮู้ดอกมาชาเน่รอเล่ช่อไลบ่ารอเล่ช่อไลบ่ารอไส้ช่อไลดอไส้ช่อไลดอเอ็งยอกมาโอเคนาวทองจีอองเล่จิงแกนตะคูอะบ่าไลซอเอ็งยอกลุชิงจ้านซาโหเนาะจ้านซาโหติอองเบจ้านซาเบนาชิยะซอนาวเล่จิงแกนลุยอองเอ็งยอกลุชิงเนาะฮอบีนาวกะไลซอจีอองเยชูคริสต์ดิมะเน่โอเคนาวกะไลซอนาวกะโอเคโอเคอมะเล่เสียแท้ตาตะละจีซออะห่าတွေ့သွားတော့တို့ဆိုချင်လိုက်တာနောက်ကလိုက်ဆိုယေရှုခရစ်သည်မနေ့ရှင်နေ့နောင်ကာလအစင်မမြဲအစင်အမြဲမပြောင်းလဲတည်တော်မူ၏အရာအားလုံးကအရေးတက်တက်ဖြစ်တယ်နော်အတိတ်ကအရာကအနာဂတ်မှာတည်ခြင်းမှာတည်မယ်မတည်ဘူးဒါပေမဲ့အရာအားလုံးထဲမှာသာဝရတည်မြဲသောအရာတွေဘာလဲဆိုယေရှုခရစ်သည်တဲ့မနေ့ယနေ့နောင်ကာလအစဉ်အမြဲမပြောင်းလဲပဲဖြစ်တာတော့တည်တော်မူ၏သာဝရတည်မြဲသောအရာကဖျားသည်ဟူသောယေရှုခရစ်တော်တပါးပဲရှိတယ်အဲ့ဖျားမပါဘဲနဲ့ကြိုးစားနေသမျှအရာအလုံးသည်အနတ္တအသက်သက်အချီးနှီးသက်သက်ဖြစ်တယ်အရေးမြသာဖြစ်တယ်ကျွန်တော်ထာဝရအကျိုးရှိသောအရာကိုလိုချင်ဘဝအတ္တတာရဲ့အရာတိုင်းအရာတိုင်းမှာဖရာသခင်နဲ့အတူသွားလာအသက်ရှင်ပြီးဖရာကိုရှာပါဖရာကိုရှာပါအဲ့တော့ဒါဝိမင်းကြီးကခုနစာလံ39စာလံ39မှာသူဘာဆက်ပြောလဲဆိုရင်โอเคမရှာနဲ့တော့ရှုပ်နေမှာဆိုလို့စာလံ30နောက်ကလိုက်ဆိုလိုက်အိုထာဝရဖရာကိုရောနိုင်တာကျွန်ုပ်ညော်လေးစရာအကြောင်းရှိပါကြီးတဲ့နောက်တစ်ခေါက်အိုထာဝရဖရာကိုရောနိုင်တာကျွန်ုပ်ညော်လေးစရာအကြောင်းရှိပါကြီးဒါဝိတ်ကဘယင်သူ့မှာစီးစိန်လဲရှိတယ်ကြော်ကြားမှုလဲရှိတယ်မိသားစုလဲရှိတယ်ဂုံလဲရှိတယ်အကုံရှိတယ်ဒါပေမဲ့ဒါဝိတ်ကဒီအရာအားလုံးကငါ့အတွက်အနတ္တတက်တက်တယ်သူသိတယ်ဒီအရာအားလုံးကငါ့အတွက်အရေးပဲတဲ့အရေးဆိုတာဘာလို့မတီမြဲဘူးတဲ့ဒီအရာတွေအတွက်ပဲငါစူးစမ်းနေရင်ငါစူးစမ်းရတာပင်ပန်းနေလိမ့်မယ်တဲ့အိုထာဝရဖရားတဲ့ကိုရောနိုင်တာကျွန်ုပ်မျော်လင့်စရာအကြောင်းရှိပါ၏တဲ့ဘာဖြစ်လို့လဲအထာဝရဖရားသည်အတိတ်ပြစ်ဆုတ်ပန်းအနာဂတ်တည်သောဖရားကိုသာကျွန်တော်မျော်လင့်သောကြောင့်ကျွန်တော်ဘဝသည်လည်းကိုရောထာဝရတည်သူထာဝရတည်ရမယ်ဖရားသခင်ယေရှုကပြောတယ်ငါ၌တည်သောသူသည်ဘယ်သောအခါမှပျက်စီးခြင်းမရှိကျွန်တော်တို့ထာဝရတည်ခြင်းလားထာဝရတည်ခြင်းလားတည်ခြင်းရင်ခရစ်တော်၌တည်ပါတည်ခြင်းရင်ခရစ်တော်၌တည်ပါခရစ်တော်၌
တည်ခြင်းခရစ်တော်၌တည်သောသူသည်ငြိမ်ချမ်းခြင်းရှိမယ်ထွံ့မြောက်ရာခြင်းအခန်းကြီး14ရှာကြည့်ပါဦးထွံ့မြောက်ရာခြင်းအခန်းကြီး14တွေ့လားစာမျက်နှာဘယ်လောက်တော့စာမျက်နှာ25 okay လော်လေးမြန်မြန်ဆိုရအောင်ထွံ့မြောက်ရာခြင်းအခန်းကြီး14အခန်းငယ်30တွေ့လားအခန်းငယ်30အစကဖာရောဘယင်သည်ဆိုပြီးစတယ်မလေးနော်သူငယ်တန်းကလေးကာကြီးခါဝေသင်ရသလိုပဲအစဘာနဲ့စတော့စဖာရောဘယင်သည်တွေ့သလားခဏနေစောင့်မယ်စောင့်မယ်စောင့်မယ်နော်ထွံ့မြောက်ရာခြင်းအခန်းကြီး14အခန်းငယ်30ဘာနဲ့စတော့ဖာရောဘယင်သည်တဲ့ချီလာတော့အခါဣသရေလအမျိုးတို့သည်ညှော်ကြည့်၍အဂုတ်တို့လူတို့စစ်ချီလာကြောင်းကိုမြင်လျင်အလွန်ကြောက်ရွံ့၍ထာဝရဘုရား okay okay ကျမ်းပိုက်မှန်သွားပြီမှန်သွားပြီအဲ့ဒါကိုကျွန်တော်ရှင်းပြမယ်နောက်ကနေလိုက်ကြည့်ဟုတ်ပြီနော်ဣသရေလလူမျိုးတွေအီဂျစ်ပြည်ကနေထွက်လာတဲ့အချိန်ပင်လယ်နီကိုရောက်တယ်ရှေ့မှာပင်လယ်ကြီးကဘာလုပ်နေတော့ပိတ်နေတယ်နောက်ကဘာလိုက်လာတယ်စစ်တပ်ကလိုက်လာတဲ့အချိန်မှာဣသရေလလူမျိုးတွေကခန်းငယ်17မှာမောရှေကိုလည်းတဲ့အီဂျစ်ပြည်၌သင်းညိုင်းမရှိသောကြောင့်ဤတော်၌တည်စေခြင်းကငါတို့ကိုစောင့်ခဲ့သလားဟဲ့ကောင်မိုးစေတောင်းမှာအပြစ်တင်တာအီဂျစ်ပြည်မှာသင်းညိုင်းမရှိလို့ငါတို့ဒီတော်ခံနိုင်ရမှာခွေးသေးဝက်သေးတည်ဖို့မင်းကခေါ်လာလားသူတို့လာခေါ်တဲ့လူဘာဘာတင်တော်ဣသရေလလူမျိုးအပြစ်တင်တာဒါပေမဲ့မိုးဆယ်ကဘယ်သူကခိုင်းလို့လုပ်တာတော့ဖယားကခိုင်းလို့ဖယားကဘာဖြစ်လို့ခိုင်းလဲသူတို့ကျွန်ခံနေရတာကိုတနာတဲ့အတွက်ကြောင့်မလို့ဖယားကခေါ်တဲ့အချိန်မှာခေါ်လာတော့ပင်လယ်နီရောက်တယ်ရှေ့သွားတယ်လေတေတော့မှနောက်ရောက်ရင်လေတေတော့မှလူတွေကဒုက္ခရောက်လို့ရှင်ဖယားကိုလည်းအပြစ်တင်ဖို့ဝင်မလေဘူးဝင်မလေဘူးမိုးဆယ်ကိုပြောတယ်ငါတို့အီဂျစ်ပြည်မှာတင်စရာတင်းကြိုင်းမရှိလို့မင်းတို့ကငါတို့ဒီနားမှာတေဖို့ခေါ်လာလားမိုးဆယ်ဤတော်၌သေစေခြင်းကားတဲ့ငါတို့ကိုစောင့်ခဲ့သလားတဲ့ငါတို့သည်ဤတော့ပြု၍အဲကုန်တို့ပြီမှာအဘယ်ကြောင့်စောင့်ခဲ့သနည်းငါတို့ဟိုမှာကျုံခံပြီးသေရင်သေပါစေကွာမင်းဘာဖြစ်လို့ငါတို့ခေါ်လာလဲအခုဘာဖြစ်တာတော့သေရတော့မယ်ကြည်မိုးဆယ်ကိုသွားပြီးအပြစ်တင်တယ်မိုးဆယ်ကအခန်းငယ်73မှာအခန်းငယ်73မှာမိုးဆယ်ကလည်းမစိုးရင်ကြားနဲ့ငြိမ်ဝှစ်စွာရက်နေကြသာဝရဘုရားသည်ယနေ့ပြတော်မူသောကယ်တင်ခြင်းကိုကြည့်ရှုကြ။ Okay. Okay. ခုဒီတိဖတ်သွားတဲ့အချိန်မှာလူနှစ်ဖွဲ့ရှိမယ်။လူနှစ်ဖွဲ့ရှိမယ်။ဒုက္ခရောက်တဲ့အချိန်မှာအယံပူပင်တော့ကများနေတဲ့ Israel လူမျိုးဆိုတဲ့လူတွေနဲ့ဒုက္ခရောက်တဲ့အချိန်မှာဘာမှပူပင်တော့ကမရှိဘဲရက်နေတဲ့မိုးစေ။နှစ်ဖွဲ့တွေ့ရနော်။ပထမတစ်ဖွဲ့ကပါလားမိုးဆယ်ကိုလာပြီးပြစ်တင်တယ်ဖယားကငါတို့ဒီမှာခေါ်လာတာဟိုမှာတင်းကြိုင်းမရှိလို့လားငါတို့ဒီမှာတေဖို့လားသောကတွေဒုက္ခရောက်တဲ့အချိန်မှာဘာဖြစ်တာတော့သောကတွေပူပင်စရာတွေအများကြီးနဲ့ဟိုလူအပြစ်တင်ဒီလူအပြစ်တင်တယ်ဆိုတော့ Israel လူမျိုးတစ်ဖွဲ့ရှိတယ်မိုးဆယ်ရောဒုက္ခမရောက်ဘူးလားရောက်တယ်လေသူတို့တင်ဘသူတို့ဘသူအရင်ဆုံးစတင်ပါတော့မိုးဆယ်စတင်မှာဖာရောဘုရင်ကတတ်ချင်းမိုးဆယ်အရင်ဆုံးစတတ်မှာဒါပေမဲ့မိုးဆယ်ကဟဲ့ကောင်လေစိမပူနဲ့ဘလုံးနေတော့ငိမ့်ငိမ့်လေးနေမကြခင်မှာထာဝရဘုရားတကောလက္ခဏာပြုတ်လိုက်မယ်ထာဝရဘုရားရဲ့ကယ်တင်ခြင်းကိုမင်းတို့ကောင်တွေကြည်သန်းဟိုလူတွေမရအောင်မကြည့်နိုင်အောင်မကြည့်နိုင်အောင်ကျွန်တော်ပြောပြမယ်ဘဝအတ္တတာငိမ့်ချမ်းခြင်းဆိုတာဒုက္ခပြဒနာမရှိခြင်းမဟုတ် Peace is not the absence of difficulties and trouble.Peace is not the absence of difficulties and trouble. ဘဝအတ္တတာငြိမ်းချမ်းခြင်းဆိုတာဒုက္ခပြဒနာကင်းရှင်းကင်းစင်ခြင်းဘဝမှာပူပင်စရာမရှိခြင်းမဟုတ်ဘူးဘဝအတ္တတာငြိမ်းချမ်းခြင်းဆိုတာဖျားရှိတယ်ဆိုတာအကျွင်းမဲ့ယုံကြည်ခြင်းဟာဘဝအတ္တတာငြိမ်းချမ်းခြင်းနားလည်လားမသိဣသရေလလူတွေဒုက္ခမရောက်ဘူးလားရောက်တယ်မိုးဆယ်ဒုက္ခမရောက်ဘူးလား
ရှောက်တယ်နော်အစ္စရာအဲ့လူမျိုးတွေဘာဖြစ်နေတော့ဟာတောကတွေများပြီးဟိုလူအပြစ်တွေဘာဖြစ်တာတော့ဒီလူပြတယ်ကျွန်တော်လည်းတစ်ခါလေအဲ့လိုဖြစ်တတ်တယ်နော်ကို့မှာပြဿနာဒုက္ခတစ်ခုရောက်လို့ရှိရင်အမေအပြစ်တင်တာနဲ့ယောက်ခမအပြစ်တင်တာနဲ့ယောက်ျားအပြစ်တင်တာနဲ့ညီအပြစ်တင်တာနဲ့ညီမအပြစ်တင်တာနေရမကောင်းလို့ငါဒီလိုဒုက္ခရောက်တာနေအကြောင်းမို့ဟိုလူအကြောင်းမို့ဒီလိုမရှိဘူးလားရှိတယ်ရှိတယ်ရှိဘဝမှာလူနှစ်ဆုရှိတယ်တဲ့ဒုက္ခရောက်တဲ့အချိန်မှာအရာရာကိုအပြစ်တင်တဲ့လူနဲ့ဒုက္ခရောက်တဲ့အချိန်မှာငြိမ်ငြိမ်လေးနေတဲ့သူဘဝအတ္တတာငြိမ်ချမ်းခြင်းဆိုတာဒုက္ခပြဿနာကင်းစင်ခြင်းမဟုတ်ဘူးဘဝအတ္တတာငြိမ်ချမ်းခြင်းဆိုတာအဲ့ဒုက္ခပြဿနာထဲမှာဖျားရှိတယ်ဆိုတာအကျွမ်းမဲ့ယုံကြည်ခြင်းအဲ့လိုဖျားရှိတယ်ဆိုတော့ယုံကြည်တယ်နဲ့သူကငြိမ်ချမ်းတယ်မိုးဆယ်ဘာဖြစ်နေလဲငြိမ်ချမ်းတယ်မိုးဆယ်ဘာမှပူပင်တော့ကမရှိဘူးဆက်ကြည့်အောင်ဆက်ကြည့်အောင်ခန်းကြီး73ကနေခန်းကြီး14တင်တော့ဘက်၌သာဝရဖျားသည်စစ်တိုက်တော်မူလိမ့်မည်တင်တော့သည်ငြိမ်ဝှက်စွာနေကြဟုသူတို့အားဆို၏မိုးဆေဟဲကောင်လေးမင်းတို့ဘက်မှာဘသူရှိတော့ဖျားရှိတယ်ဖျားကမင်းတို့ပြဿနာအားလုံးကိုမလုပ်ပေးလိမ့်မယ်တော့ရှင်းပေးလိမ့်မယ်အဲ့ဒါကျွန်တော်တို့အတွက်ဖျားအနေနဲ့ပြောတာဖျားအဲ့ဒါကျွန်တော်တို့အတွက်ဒီနေ့ပြောတာဟဲတောင်ဝင်းသားတွေစိတ်မပူနဲ့မင်းတို့ဘက်မှာဘသူရှိတော့ဖျားရှိတယ်မင်းတို့ရဲ့ဘဝပြဿနာအားလုံးကိုဘသူကရှင်းပေးမှာတော့ဖျားရှင်းပေးမှာငြိမ်ဝှက်စွာနေတဲ့သာဝရဖျားပြုတ်မဲ့တကောလက္ခဏာကဲတင်ချင်းကိုကြည်ကြစမ်းဖျားကျွန်တော်တို့စကားပြောနေစားတရားမရှိဘူးစားတရားမရှိဘူးပူးမနေနဲ့ငြိမ်ဝှက်စွာနေဘလို့လူကငြိမ်ဝှက်စွာနေမှာတော့ဖျားသခင်ရှိတယ်ဆိုတာအကျွေးမဲ့ယုံတော့သူကဘဝမှာငြိမ်ချမ်းခြင်းရှိတယ်မိုးဆယ်ဘဝမှာငြိမ်ချမ်းခြင်းရှိတယ်အစ္စရာအလူမျိုးရှိလားမရှိဘူးမရှိဒီနေ့ဖခင်ကကျွန်တော်တို့စကားပြောနေတယ်เนาะကျွန်တော်ပူပင်တာတွေမရှိဘူးလားပူပင်တာတွေမရှိဘူးလားရှိတယ်ပူပင်တော့ကတွေအများကြီးရှိတယ်တခုမှန်ဖြစ်လာလို့ရှင်သူများဘဝတရားမှာတခုဖြစ်လာအရင်ဆုံးဘသူအပြစ်တင်တော့ဘေးနာလို့လေနေအမေငါရောက်ခမနော်နေအမေမကောင်းလို့ငါဒါမျိုးဖြစ်တာနော်ဟုတ်တယ်ဟုတ်တယ်မလားမိသားစုတွေပြန်နေဒါမျိုးဖြစ်တာနော်မလေးနေရောက်နေကြောင်းမို့နေကြောင်းမို့ငါဒါမျိုးဖြစ်တာတော့ဖြစ်တာနော်ဟိုကြောင်းဟိုလူကြောင်းမို့ဒါမျိုးဖြစ်တာနော်ဒီလူကြောင်းမို့ဒါမျိုးဖြစ်တာနော်အစ္စရာအဲလူမျိုးတွေမိုးဆယ်ကိုသွားပြီးပြစ်တင်တယ်ငါတို့တွေဒီကိုခေါ်လာတာမင်းကငါတို့ကိုဘာလို့ဖို့တော့တောကန်နိုင်ရမှာသေဖို့ငါတို့ဟိုမှာသေစရာသေးညိုင်းမရှိလို့လားငါတို့ကတော့ကျွန်ခန်းနေဝါနေတိုင်းမဖြစ်တာတော့စားနေရတယ်အေးစစ်သေးလို့ရတယ်မင်းလာရှုံမှငါတို့တော့ဒုက္ခရောက်ပြီမိုးဆယ်ကိုအပြစ်တင်တယ်မိုးဆယ်ကငြိမ်ဝှက်စွာနေစမ်းငြိမ်ဝှက်စွာနေစမ်းသာဝရဖျားတကူလက္ခဏာပြုလိုက်မယ်ပြုလိုက်မယ်အဲ့ရနေဆက်သွားရင်အခန်းကြီးအခန်းငယ်ဆက်ခွန်သာဝရဖျားကလည်းအဘဲเจ้าငါကိုအော်ဟစ်သနီဣဒရလအမျိုးတို့သည်တတ်သွားစေခြင်းကမာလိုက်လောသင်မူကားလှန်တန်ကိုခြိပြီးလင်ပင်လဲမှာလက်ကိုဆန့်၍ပင်လဲရေကိုခွဲလောဖခင်ကမအော်နဲ့ငါ့ကိုမင်းတို့လာမအော်နဲ့ငါလုပ်ရမယ့်အရာငါတိတယ်မိုးဆေကိုပြောတယ်မင်းအစ္စရာအဲလူမျိုးတို့ရှေ့ကိုဆက်ပြီးဘာလုပ်ခိုင်းတော့သွားခိုင်းမင်းကဘာလုပ်လဲလှန်တန်ကိုယူပြီးမှပင်လဲပေါ်မှာလှန်တန်ကိုတင်လိုက်အခန်းငယ်20မှာမောရှေသည်ပင်လယ်ပေါ်မှာလက်ကိုဆန့်တွေ့လားတွေ့လားအခန်းငယ်21မောရှေသည်ပင်လယ်ပေါ်မှာလက်ကိုဆန့်၍ထာဝရဘုရားသည်တညလုံးအာကြီးသောအရှိလေအားဖြင့်ပင်လယ်ရေကိုလှန်ပြန်၍ရေကိုပေါ်စေတော်မူသည်နှင့်ရေသည်ကွက်ပြက်လျက်ရှိဣဒရေလအမျိုးတို့သည်ပင်လယ်အလယ်၌မြေပေါ်မှာရှောက်သွားကြ၍ရေသည်သူတို့၏လက်ရာဘက်လက်ဝဲဘက်မှာကြောက်နေရမယ်โอเคကျွန်တော်ဗီဒီယိုတွေလည်းကြည့်ဘူးတယ်เนาะမိုးဆယ်ကပါလုံးလိုက်တော့ပင်လယ်ပေါ်လက်လက်တင်လိုက်တဲ့အချိန်မှာဘာဖြစ်တော့ပင်လယ်ကြီးကနှစ်ချမ်းကဲသွားတယ်ဘူသရီကလမ်းလျှောက်တော့အစ္စရာအဲလူမျိုးတွေကလမ်းလျှောက်သွားတယ်ရေကသူတို့ကိုဆိုလားမဆိုဘူးเนาะရေကသူတို့ကိုမဆိုသာဝရဖျားသည်တညလုံးအာကြီးသောအရှိလေအဖြင့်သူတို့ကိုကဲတင်တယ်ဖျားကကျွန်တော်တို့ကိုကဲတင်ဖို့အလုတ်အကြီးကျယ်လုပ်တယ်အစ္စရာအဲလူမျိုးကိုကဲတင်ဖို့ဖျားကအလုတ်အကြီးကျယ်
်ဟုတ်တယ်ဘဝမှာထွက်ပေါက်မရှိတော့ဘူးရှေ့ကိုသွားရင်လည်းသေမယ်နောက်ကိုဆုတ်ရင်လည်းဘာဖြစ်တာတော့သေမှာနောက်ကစစ်တပ်ကြီးရှိတယ်နောက်ကိုပြန်ဆုတ်ရင်လည်းသေမယ်ရှေ့ကိုသွားရင်လည်းဘာလုပ်မှာတော့ရေထဲနှစ်ပြီးမှသေမဲ့အချိန်မှာမိုးဆယ်ကအေးစစ်စစ်ပဲဘာဖြစ်လို့အေးစစ်တော့ထိမိုးဆယ်ငြိမ်းချမ်းနေတာသာဝရဖရားသည်ငါတို့ဘယ်၌ရှိတော်မူဤလို့မိုးဆယ်ယုံတဲ့အချိန်မှာပင်လယ်နီနှစ်ချမ်းဝဲသွားတစ်ခါလေကျတော့ကျွန်တော်ဘဝတတ်တာအဲ့လိုဖြစ်တတ်တယ်ဒီလမ်းကိုလည်းယွင်းရင်ပြဿနာဟိုဘက်လမ်းကိုယွင်းရင်လည်းပြဿနာမထူးပါဘူးကိုယ့်ကိုတတ်သေးတာပဲကောင်းပါလေစိတ်တက်ကြသွားရသူတွေရှိတယ်မထူးပါဘူးဘဝကိုအရှုံးပေးတာပဲဘာဖြစ်တာတော့ကောင်းပါလေစိတ်တက်ကြသွားတဲ့သူတွေရှိတယ်အဲ့လူတွေကိုဒီနေ့ခွန်အားပေးခြင်းနဲ့ငြိမ်ငြိမ်လေးနေငြိမ်ဝှစ်စွာနေတခုပဲလှုပ်ပေးသာဝရဘုရားငါဘယ်၌ရှိတော်မူ၏ပင်လယ်နီဘာဖြစ်သွားမှာနှစ်ချမ်းကွဲသွားသလိုခမရမမျော်လင့်တဲ့နေရာကနေဘုရားကခမရကိုလွတ်မြောက်ဖို့ရလမ်းပြင်ဆင်ပေးလိုက်မယ်နားလည်လားမသိဘူးခမရမမျော်လင့်တဲ့နေရာကနေခမရအတွက်လွတ်မြောက်ဖို့ရလမ်းဘုရားကပြင်ဆင်ပေးလိုက်မယ်သာဝရဘုရားသည်ငါ၏ဘုရားသခင်ဖြစ်တော်မူ၏ဖြစ်တော်မူ၏မိုးဇေအခန်းငယ်25မှာသူတို့ယထာအသွာခက်စေခြင်းကယထာပြီးများကိုချို့တက်စေတော်မူ၏အဲကုတ်တို့လူတို့ကလည်းโอเคอิสราเอลလူမျိုးတွေကိုဖယားကဖယ်ရှင်းလိုက်တယ်လွတ်မြောက်သွားပြီတစ်ဖက်ကိုရောက်သွားပြီနောက်မှလိုက်လာတဲ့အီဂျစ်လူတွေဘာဖြစ်တာတော့အသက်ဆုံးရှုံးသွားတယ်อิสราเอลလူမျိုးတွေမလွတ်မြောက်သွားဘူးလားလွတ်မြောက်သွားတယ်ဘသူကြောင့်လွတ်မြောက်သွားတာဘသူကြောင့်လွတ်မြောက်သွားဖယားကြောင့်လွတ်မြောက်သွားတာဘသူကယုံလို့တော့မိုးဆေကအဲ့နာမာလေယုံနာလူတယောက်မှမရှိဘူးဆိုအကုန်လုံးပါဖြစ်သွားမှာမိုးစေကလည်းဟာဟုတ်သားပဲနော်မင်းဖယားနော်နင်းနင်းဖယားနော်ဖယားမင်းတို့ကငါလည်းမသိပါဘူးကွာသူခိုင်းလို့သာလောက်ရတာပါနော်ငါလည်းမသိဘူးငါလည်းခွင့်လို့ကြပါနော်အဲ့ဒါဆိုရင်အကုန်လုံးပါဖြစ်မှာတော့တည်သွားမှာသတိထားသူများတွေကဘလောက်လာပြီးညီညူအပြစ်တွေအပြစ်တွေဝေဖန်နေဝေဖန်နေဟဲ့နင့်ဒီလိုဒုက္ခရောက်တာနော်ဖယားကမသိဘူးလားမရှိဘူးလားအေးငါလည်းမသိပါဘူးအဲမလုံနဲ့ငါဖန်နိုင်ဖယားရှိတယ်မောဇာအစ္စရာအယ်လူနောက်ပါသွားလားမပါဘူးဟေကောင်နေငင်ငင်နေသားမင်းတို့တွေဒုက္ခရောက်တာမို့ငါလည်းဒုက္ခရောက်တယ်ဒါပေမဲ့ငါယုံကြည်တာပါလေထာဝရဘုရားသည်ငါတို့ဘက်၌ရှိတော်မူတခါလေဒုက္ခရောက်ရင်လူတွေကလေကျွန်တော်တို့စွဲမတင်မနဲ့အောက်ချတာညီးနော်ဘုရားတရားကြီးလည်းလုံနေရသားနဲ့နော်ညီးမှဒါမျိုးဖြစ်တယ်အေးပါအေးငါလည်းမသိပါဘူးငါလည်းနိုဘီနာတွေလည်းလုံတာစောင်းတွေလည်းပါလာပါပြီအေးငါလည်းမသိပါဘူးအေးပန်းတွေလည်းတင်လိုက်ရတာပါငါလည်းမသိပါဘူးဘယ်ရောက်သွားတော့သူတို့စွဲတဲ့နောက်မှာဖြစ်တာတော့ကြာသွားတာအေးအေးအဲ့တော့နင်တို့ကလေဟိုကိုကြီးဟိုဒီပြင်ဆရာလေးရှင်ငါပြောသမ်းပါဦးအေးဆရာလေးပါလေးရှင်ငါလည်းအုံဘန်းကပြောပွဲလေးထိုးရအောင်ပါအေးငါဖះရတော့သွားပြီငါဖះရတော့မကဲတော့အဲ့တော့အုံဘန်းကပြောပွဲလေးထိုးငါပြောသမ်းပါဦးမိုးစဲအဲ့လိုပါသွားလားပါဘူးနော်မိုးစဲမပါဘူးတော့လူတွေပါဖြစ်တော့ဝိုင်းပြီးမှပြောကြမှာမိုးစဲငြိမ်ငြိမ်နေသမ်းငြိမ်ဝစ်စွာနေသာဝရဖះသည်ငါတို့ဘယ်၌ရှိတော်မူသူများပြောတဲ့တော့ပါမသွားနဲ့နော်အများပြောတယ်တော့ပါမသွားကျွန်တော်ကရွာမှာဆိုအများတန်းစိန်ခေါ်တယ်ဟိုဆရာကစွန်းတာအဲ့ဆရာမသိတော့ဘူးလားလို့နော်စွန်းတဲ့ဆရာတွေလည်းဘာဖြစ်တာတော့မသိတော့ဘူးလားသိတယ်နော်သိပြီအဲ့လူတွေအသက်ပြန်ရှင်သေးလားမရှင်ငါဖခင်ကသိပြီရှင်ပြန်ထမြောက်တယ်ထာဝရအသက်ရှင်တော့ဖခင်ငါဖခင်လွယ်ငါဘယ်မှသွားစရာအကြောင်းမရှိဘူးမိုးစရဲ့ယုံကြည်ခြင်းမိုးစရဲ့ယုံကြည်ခြင်းနောက်ကြမ်းမဲ့တိုက်ကိုကျွန်တော်ဆက်ကြည့်အောင်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး23
တွေ့လားဓမ္မရာဇဝင်ပထမဆုံးအခန်းကြီး23အခန်းငယ်1ကနေနှစ်ထိဖတ်ကြည့်အောင်ဖိလိတိလူတို့သည်โอเคရပြီအဲ့တော့နောက်တစ်ခေါက်ပြန်ဖတ်ကြည့်အောင်ဖိလိတိလူတို့သည် Okay ပထမအရာဆိုရင်ဒုတိယဆောင်ခန်းကြီး9ခန်းငယ်19ပြီးရင်မှတ်ထားနော်ဖတ်တဲ့အားလည်းမှတ်ထားပြီးရင်ပြန်မေးပါပထမအရာဆိုရင်ဒုတိယဆောင်အခန်းကြီး9အခန်းငယ်19တွေ့လားတွေ့ရင်ဖတ်ရအောင်ဒါဝိတ်ကလည်းโอเคมัมมี่เนาะอกูพาไล่ได้หามัมมี่เนาะมัมมี่เนี่ยคาธรรมยาวเป็นปฐมสองขั้นที่31จ้วงตองจ้วงตองจ้วงตองลั่นค้านเนี่ยธรรมยาวเป็นปฐมสองขั้นที่31อขั้นเก6เอา30ขั้นที่30อขั้นเก6ธรรมยาสวนปฐมสงฆ์ขันธ์ที่30อขั้นเก6ดาวิดีสะพัดตัวยาวตีนไดดอเรดุงาส่องแก่บีลอหุအာဗရာကိုဆိုလျင်အာဗရာသားသည်သင်တိုင်းတော်ကိုဒါဝိဒ်ထံသို့ဆောင်ခဲ့လေဒါဝိဒ်ကလည်း Okay Okay နားထောင်ကြအောင်ခုကျွန်တော်ဖတ်ခိုင်းတဲ့ကျမ်းစာ3ခုလုံးမှာထူးခြားချက်ကပါဒါဝိဒ်ဟုတ်ပြီดาวิดก็พุ่งยาคณะๆเจอเลยดาวิดหม่นทวบีงาหมัดนอกน่ะบาจันเตโลฟิลิดีลูตะหมัด6หมัดนอกบาจันเตโลดิมาจิดาวิดก็เลยตะคู่ลงขันนี้บาลงดาโลกอรอตะบี้รอไอ้ฟิลิดีลูเนี่ยไลท์ลายันชาณีเลยตั้วตัดยามล่ะพะยาบุสุโออิญไม่ยาโลဖယားကိုမေးတာဖယားကတိုက်ဆိုမှသူကဘာဖြစ်တာတော့တိုက်တာနောက်တစ်ခါရန်သူနဲ့တွေ့ပြန်ပြီအရင်ဆုံးဖယားကိုဘာဖြစ်တာတော့ကိုတော့ရန်သူတွေဝိုင်းထားပြီတပိတော့ဘာလို့ရမလဲစစ်သွားပြီမှတိုက်ရမှာလားဖယားဖယားကဘာဖြစ်တာတော့တိုက်ဆိုတော့သွားပြီမှတိုက်တယ်ဒါဝိတ်ကအမြဲတမ်းစစ်ပွဲအောင်တယ်ဘာသူ့ကြောင့်လားဖယားကြောင့်လားဖယားကြောင့်မလောက်ခင်တိုင်းမလောက်ခင်တိုင်းမှာသူဘသူ့မေးတော့ဖယားကိုမေးတယ်ဆိုတော့ဖယားရှိမှဒူးထောက်တာအဲ့တော့ကျွန်တော်ကဘာသာသူတွေကိုပြောတာ please come on ဖယားရှိဒူးထောက်စမ်းပါလက်ဖိတ်တိုင်းသွားမယ်เนาะဖယားရှိဒူးထောက်ပြီးမှသွားလမ်းဆိုင်ကယ်မတိုက်ဘူးเนาะလမ်းဆိုင်ကယ်မတိုက်ဘူးတခုလုံးမယ်เนาะဖယားရှိဒူးထောက်ပြီးမှကိုတော့တပိတော့လုံးမယ်ပြတပိတော့ကိုတော့ကလောက်ခွင့်ပြုတ်ရင်ဒီလုပ်ငန်းကိုကိုတော့တာဝန်ယူလိုက်ပါဒါဝိတ်ကအဲ့လိုမျိုးအဲ့တော့ဒါဝိတ်ကသူ့ဘဝအသက်တာမှာရှုံးနေခြင်းဆိုတာမရှိဘူးသူ့ဘဝအသက်တာမှာငြိမ်သက်ခြင်းဒါဝိတ်ကအများကြီးရှိတယ်ဘာဖြစ်လို့တော့ထာဝရဘုရားသည်သူနဲ့အတူရှိတော်မူမလောက်ခင်တိုင်းမှာဘာဖြစ်တော့ထာဝရဘုရားကိုတန်တာကျွန်တော်ဘဝအောင်မြင်ခြင်းလားအောင်မြင်ခြင်းလားလျှို့ဝှက်ချက်ကအဲ့ဒါပဲလျှို့ဝှက်ချက်ကအဲ့ဒါပဲက
ကိုတော့တပည့်တော်ဒီလုပ်ငန်းကိုလုပ်မယ်ဖေယကိုတော့အလိုရှိရင်ကောင်းချီးပေးပါကိုတော့အလိုမရှိရင်လည်းရတယ်ကိုတော့ကိုတော့ကတပည့်တော်ကြံစီတာထက်ပိုပြီးကောင်းတဲ့အကြံစီကိုတော့မှာရှိတယ်ဆိုတာသိတယ်ကိုတော့တပည့်တော်လုပ်မဲ့လုပ်ငန်းကိုကိုတော့အလိုရှိရင်ကောင်းချီးပေးပြီးအောင်မြင်စေတော့မှာဒါဝိဒ်ကကိုတော့တပည့်တော်လုပ်ရမလားကိုတော့ဖေယကဘာဖြစ်တာတော့လုပ်ဆိုမှဒါဝိဒ်ကထပြီးမှာလုပ်တာအဲ့ဒါအောင်မြင်ခြင်းရဲ့လေဝတ်ချက်အောင်မြင်ခြင်းရဲ့လေဝတ်ချက်မိုးစေကိုဖခင်ကအစ္စရိုလ်လူမျိုးသွားပြီးမှကယ်ခိုင်းတယ်ဖခင်ကသူ့ကိုသွားပြီးကယ်ခိုင်းတာဖြစ်တယ်လို့ကြောင့်မလို့မိုးစေကအကျွေးမဲ့ဖခင်ကိုယုံကြည်ခြင်းရှိတယ်ငါ့ကိုခိုင်းလိုက်တာဘုသူတို့ဖခင်အဲ့တော့မင်းတို့စိတ်ပူနေစရာအကြောင်းမရှိဘူးငြိမ့်ငြိမ့်နေတယ်ဟွာထာဝရဖခင်ငါတို့ဘက်နိုင်ရှိတယ်မိုးဒါဝိတ်ကတခုခုမလုပ်ခင်မှာဖခင်ကိုအရင်သူ့ကိုသူအနံပူဇော်တယ်သူလုပ်တဲ့နေရာတိုင်းမှာသူငြိမ့်ချမ်းခြင်းရှိတယ်မိုးစေကသွားဖို့ကြောက်နေတဲ့အချိန်မှာဖခင်ကမိုးစေကိုမေးတယ်မိုးစေမင်းလက်ထဲမှာပါရှိတော့ဘူးပြောသူ့လက်ထဲမှာရှိရဒုကောင်းပါရှိတော့ကျိန်လုံးရှိတယ်ကျိန်လုံးကိုအောက်ချလိုက်လို့ပြောတဲ့အချိန်မှာကျိန်လုံးကဘာဖြစ်သွားတော့မွေဖြစ်သွားတယ်ဒီမှာကျွန်တော်ဘာပြောချင်လဲအဲ့ဒီမိုးစေလက်ထဲမှာရှိတဲ့ကျိန်လုံးနဲ့ပင်လယ်နီကိုနှစ်ချမ်းခွဲတယ်မိုးစေလက်ထဲမှာရှိတဲ့ကျိန်လုံးနဲ့ပဲဘာလုပ်လဲကြောက်ဆောင်ကနေရေထွက်စေတယ်ဖယားကမိုးစေလက်ထဲမှာရှိတဲ့အရာနဲ့သူ့ကိုကောင်းချီးပေးတယ်ဟုတ်ပြီနော်ဖယားကမိုးစေလက်ထဲမှာရှိတဲ့အရာနဲ့သူ့ကိုမလုပ်တာတော့ကောင်းချီးပေးတယ်မိုးစေကတခြားနားထောင်သူ့ကိုဘာဖြစ်လို့မိုးစေလို့ခေါ်လဲဆိုရင်ရေကနေလာတော့သူသူ့အကြောင်းသိတယ်နော်သူ့မွေးတဲ့အချိန်မှာသူ့ကိုဘာဖြစ်တာတော့အဲတောင်းလေးတယ်ထဲ့ထဲ့ပြီးမှရေထဲကိုပြောလိုက်တယ်ဖာရောဘုရင်ရဲ့တမီးကသူ့ကိုမွေးစားထားလိုက်တယ်သူကဘုရင်ရဲ့တမီးရဲ့သားအဖြစ်နန်းတော်ထဲမှာကြီးပွားလာတယ်သူ့မှာအကြီးမားဆုံးသောဆန္ဒတစ်ခုရှိတယ်အဲ့ဒါပါလဲဆိုငါလူမျိုးတွေကိုငါတစ်ချိန်ကျရင်ကျွံဘွားကနေကဲတင်မယ်အဲကြောင့်မို့သူတိုင်းငယ်လက်လေတဲ့အချိန်မှာသူ့လူမျိုးတစ်ယောက်ကိုဒီပြည်လူတစ်ယောက်ကရိုက်နှက်နေတာတွေ့တဲ့အချိန်မှာသူကဆင်းပြီးမှဘာဖြစ်တော့တတ်ပြစ်လိုက်တတ်ပြစ်မှမြေမှာမြုပ်ထားတယ်နောက်ရတစ်ခါတိုင်းငယ်လက်လေတဲ့အချိန်မှာသူ့လူမျိုးနှစ်ယောက်ရန်ဖြစ်နေတာတွေ့တဲ့အချိန်မှာစင်းပြီးခွဲတဲ့အချိန်မှာသူ့လူမျိုးတွေကမင်းကငါတို့ဘာလို့ဆရာကြီးလာလို့တာတော့မင်းလူတက်တာဘရင်ကိုတိုင်မှာဆိုတော့မိုးစေဘာဖြစ်တော့တောခန္ဓာရတယ်ထွက်ပြေးတယ်မိုးစေစီမှာဘာစိတ်ရှိလဲသူ့လူမျိုးကိုကယ်တင်ခြင်းနဲ့စိတ်ရှိတယ်သူ့လူမျိုးကိုကယ်တင်ခြင်းနဲ့စိတ်ရှိတယ်မိုးစေကပထမတစ်ခေါက်ဖျားမပါဘဲနဲ့ကြိုးစားခဲ့တာအောင်မြင်လားမအောင်မြင်ဘူးနော်ဖယားမပါဘဲနဲ့သူ့လူမျိုးကိုကယ်တင်ဖို့ကြိုးစားခဲ့တာမိုးစေပဲရောက်သွားတော့တောခန္ဓာရရဲရောက်သွားအဲ့ဒီမိုးစေရဲ့စိတ်ကိုပဲဖယားကပြန်ပြီးမှအသုံးပြုတာမိုးစေမင်းကအစ္စရာအယ်လူမျိုးအဲ့ဒီအီဂျစ်ပြည်မှာဂျုံခံနေတဲ့လူမျိုးကိုတိုက်ကယ်တင်ချင်တာအဲ့တော့မင်းသွားစမ်းဟာမိုးစေကြောက်တာကိုတော့တပည့်တော်ကလူသက်ထားတာသွားလို့ရှိရင်ဒီလူတွေကတပည့်တော်ကိုလက်ခံမှာမဟုတ်ဘူးဖယားမိုးစေမင်းဘက်မှာငါရှိမကြည့်ကြည့်ကျွန်တော်အဲ့ဒါကိုအရန်ခွန်အားရတာမိုးစေသူ့လူမျိုးကိုကယ်တင်ခြင်းနဲ့ဖယားမပါပဲကြိုးစားတော့သူ့ဘဝဖြတ်သွားတယ်ကျွန်တော်တို့ကိုမိသားစုကိုမချစ်ဘူးလားအဲ့ဒါမကောင်းဘူးလားကောင်းတယ်မိသားစုတွေအလုံးမလုံးဘူးလားဒါပေမဲ့ယေရှုပြု၍မိုးစေလို့ဘဝမပြတ်အောင်ဖယားမပါပဲနဲ့မလုံနဲ့ဖယားမပါပဲနဲ့လုံနဲ့မိုးစေဒီအစ္စရာအယ်လူမျိုးသူကအရင်စကယ်တင်ခြင်းလားနော်နန်းတော်ထဲမှာနေတဲ့ကငါလူမျိုးကိုငါဘာဖြစ်တာလဲကဲတင်မယ်အဲကြောင့်မို့တိုင်ငယ်လက်လက်တဲ့ချိန်မှာသူ့လူမျိုးကိုနှိပ်ဆက်တဲ့လူတွေသူချက်ချင်းစင်းပြီးမှတတ်ပြလိုက်တာဒါပေမဲ့မိုးစေငါဘရင်သားကွာငါလှုပ်နိုင်တယ်ငါတတ်နိုင်တယ်ဆိုဖယားကိုတတိမရဘူးမိုးစေဘာဖြစ်သွားအောင်နောက်ဆုံးဘဝပြက်သွားဘယ်ရောက်သွားတောခန္ဓာရတယ်ရောက်သွားအဲ့ဒီသူ့ရဲ့စိတ်ကိုပဲဖယားကပြန်ပြီးအသုံးပြုတာမိုးစေအဲ့ဒီလူမျိုးမင်းပြန်သွားပြီးကဲတင်စမ်းကွာမင်းဘက်မှာငါရှိမယ်မိုးစေမှာရှိသောမျိုးချစ်စိတ်မိုးစေမှာရှိသောဒုက္ခောက်ကိုဖခင်ကအသုံးပြုတာခမည်းတော်မှာရှိတဲ့မိသားစုကိုချစ်တဲ့စိတ်ခမည်းတော်မှာရှိတဲ့အယေချင်းကိုဖခင်ကပြန်အသုံးပြုပြီးကောင်းချီးပေးမှာကောင်းချီးပေးမှာဟုတ်တယ်နော်မိဘတိုင်းကဘသူ့အတွက်အလုပ်လုပ်နေရလဲသားသမီးကိုချစ်တဲ့စိတ်နဲ့အလုပ်လုပ်နေတာမအောင်မြင်ခြင်းဘူးလားဖယားနဲ့လို့လျော့ဝချက်ဖယားနဲ့လို့ကိုသားသမီးကိုမချစ်တဲ့မိဘရှိလား
အဲ့ဒီချစ်တဲ့စိတ်နဲ့ပဲဘာကြောင်အလုံးလုံးနေတာမိုးစေသူ့လူမျိုးကိုသူချစ်တဲ့စိတ်နဲ့ပဲကတည်မို့ပဲဖြစ်တာတော့စူးစမ်းမှာပထမတစ်ခေါက်ကငါလူမျိုးအတွက်ငါဘယင့်သားกว่าဘယင့်သမီးရဲ့သားกว่าမွေးစားသားกว่าငါလူမျိုးအတွက်ငါလူမျိုးအတွက်ဆိုတော့ငါနဲ့လို့ရင်းနဲ့တော်တယ်ကိုသူကြောင်းရတဲ့အဆင့်နွားကြောင်းရတဲ့အဆင့်ရောက်တာဖျားမပါဘူးနော်ကျွန်တော်တို့ကလည်းအိုးငါမိသားစုအတွက်ငါလုံးရမှာဗောမိသားစုအတွက်လုံးရမှာသားသမီးအတွက်လုံးရမှာလုံးရမှာချစ်တဲ့စိတ်နဲ့ပဲလုံးနေရလေဒါမှလျှို့ဝှက်ချက်ကိုမေ့နေတာဘယ်သူမပါဘူးလို့ဖျားမပါမိသားစုတော်တော်များများမချမ်းသာနိုင်တာအဲ့ဒါမိသားစုတော်တော်များများမချမ်းသာနိုင်ဘူးဆိုတာအဲ့ဒါမိသားစုတော်တော်များများပတ်စံနေတော့ရပါတယ်ဘယ်ရောက်သွားမှန်းကိုဘာဖြစ်တာတော့မသိဘူးနော်ဟုတ်တယ်နော်ပတ်စံနေမရဘူးလားရတယ်နော်ရကုန်ယုံကနော်ရကုန်ဘဝတွေကအစဉ်ပြေးမလာဘူးဘာဖြစ်လို့လဲကျွန်တော်တို့ကက်သလစ်တွေရဲ့ဗဇက်ကလွယ်လွယ်လေးပြောတာမအားဘူးဖယားကြောင့်မတက်ဘူးဖယားရှိခိုးဖို့အချိန်မရှိဘူးဘူးဟုတ်တယ်နော်ကျွန်တော်တော်တော်များများကက်သလစ်ကဘူးနဲ့အသားကြတာပါဇက်ကမရအချိန်မရှိဘူးဖယားကြောင့်သွားဖို့အချိန်လည်းမရှိဘူးဖယားရှိခိုးဖို့အချိန်လည်းမရှိဘူးသားသမီးတွေကများတယ်လေတပည့်တော်မတော်လှုပ်လိုက်ရတာကိုရတော်ကဘုန်းကြီးဆိုတော့လကားစားပေါ့တပည့်တော်မတော်လှုပ်လိုက်ရတာနော်ကိုရတော်ကဖယားကျွန်တော်အဲ့လိုပြောတဲ့လူတကယ်ရှိရနော်ကိုရတော်ကပြောနိုင်မှာပေါ့ကိုရတော်ကဘုန်းကြီးဆိုတော့ပေးသမျှအကုန်စားဖယားပြောနိုင်တပည့်တော်မတော်ကမပြောနိုင်ဘူးတပည့်တော်မတော်သားသမီးကလည်းမွေးထားတာဟိုမှာ73ယောက်လောက်ရှိတယ်တပည့်တော်မတော်ကမပြောနိုင်ဘူးသားသမီးကိုချစ်တဲ့စိတ်ကိုဖယားကပြန်ပြီးကောင်းကြီးပေးမယ်ဘသူနဲ့အလုပ်လုပ်တဲ့ချိန်မှာတော့ဖယားနဲ့ကောင်းကြီးလို့မိုးစေသူ့လူမျိုးသူချစ်တယ်နော်ကျွန်တော်တို့ကိုယ့်လူမျိုးကိုချစ်တာအပြစ်မဟုတ်ဘူးတချို့ဆရာတရားဟောဆရာတွေကလူမျိုးမချစ်ဘူးဟောတယ်ကျွန်တော်ကဒီကျမ်းစာကိုဖတ်ပြီးတဲ့ချိန်မှာအယံခွန်အားရကချင်ကကချင်လူမျိုးကိုချစ်ဗျာကရင်ကကရင်လူမျိုးကိုချစ်ဗမာကဗမာလူမျိုးကိုချစ်တန်ဝင်းသားကတန်ဝင်းရောက်ွက်ကိုချစ်ချစ်ပြီးမှအဲ့ချစ်တဲ့စိတ်ကိုဘယ်သူနဲ့အလုပ်လုပ်ရမှာဆိုဖယားနဲ့အလုပ်လုပ်တဲ့ချိန်မှာအားလုံးအတွက်အကျိုးရှိမယ်ဖယားမပါဘဲနဲ့ငါလူမျိုးလုံနေလို့ကွဲပြားခြင်းနေရှိနေတယ်မိုးစဲလည်းသူ့လူမျိုးသူချစ်တယ်လေကျွန်တော်လည်းကျွန်တော်လူမျိုးကျွန်တော်ချစ်တယ်ခင်ဗျားတို့လည်းခင်ဗျားလူမျိုးခင်ဗျားတို့ချစ်တယ်ကော့မီသားစုကိုချစ်တယ်ချစ်နေရတယ်မပြူဘသူပါရမှာဖယားပါမယ်အဲ့မှာကောင်းကြီးဖြစ်မယ်မိုးစဲသူလှုပ်ချင်တဲ့အလုပ်ကိုလှုပ်ပြီးသားဖြစ်သွားတယ်ဘသူကလှုပ်ပြီးသွားလားဖယားလှုပ်ပြီးသားကျွန်တော်မိသားစုအတွက်ကျွန်တော်ဖယားကိုအားကိုးတဲ့ချိန်မှာဘသူကလှုပ်ပြီးသွားမလဲဖယားကလှုပ်ပြီးသွားမှာဒီနေ့အဲ့ဒါလျှော့ဝှက်ချက်ဒါဝိတ်ဘာဖြစ်လို့အောင်မြင်လဲလှုပ်မဲ့အချိန်တိုင်းမှာဘာဖြစ်တော့ကိုရောတပြည့်တော့လှုပ်ရမလားကိုရောတပြည့်တော့လုတ်ရမလားဖယားကလုတ်ဆုံးမှသူဘာလုတ်လဲလုတ်တယ်မိုးစဲဖယားခိုင်းတော့ကြောင့်သူဖြစ်ချင်တာတွေအားလုံးဘာဖြစ်လာတော့ဖြစ်လာတယ်ဖြစ်လာတယ်နောက်ကျမ်းပိုက်တစ်ခုကျွန်တော်ကြည့်အောင်နောက်ကျမ်းပိုက်တစ်ခုရှမသက်ခန်းကြီးကိုခန်းကြီးကိုအခန်းငယ်19တဲ့လားထိုစကားကိုမိန်တော်မူစဉ်အရာရှိတယောက်ဒီโอเคမတွေ့သေးဘူးเนาะရှင်မတဲ့အခန်းကြီးအကူကိုခန်းငယ်78ကနေစဖတ်မယ်78ကနေစဖတ်မယ်ထို့သောမိန်တော်မူစဉ်အရာရှိတယောက်သည်လာ၍ပြဝင်လျက်အကျွန်ုပ်၏သမီးသည်ယခုပင်သေဆဲရှိပါ၏သို့တော်လည်းကိုတော်သည်ကြွ၍သူ့အပေါ်၌လက်ကိုတင်တော်မူလျင်အသက်ရှင်လိမ့်ပါမည်ဟုရှောက်၏ယေရှုသည်ထ၍တပည့်တော်တို့နဲ့အတူโอเคဒီမှာကြည့်အောင်အရာရှိတယောက်ကသခင်ယေရှုစီလာပြီးမှပြဝစ်တယ်သခင်ယေရှုရှေ့မှာဒူးထောက်တယ်ကျွန်တော်သမီးကတေခံနီးဆဲဆဲရှိပါပြီ
ကိုတော့လာပြီးကူညီပါဦးလို့ပြောတယ်နော်လာပြီးကူညီပါဦးလို့ပြောလိုက်တဲ့အချိန်မှာယေရှုစီထ၍တပည့်တော်နဲ့အတူသူ့နောက်သို့လိုက်ဤတယ်ဖခင်ကိုလာပြီးအကူအညီတောင်းတဲ့အချိန်မှာဖခင်ချက်ချင်းထလိုက်တာတခင်တို့ဒုက္ခရောက်တဲ့လူနာမှာချက်ချင်းရှောက်တယ်ချက်ချင်းအကူအညီတောင်းတဲ့သူတိုင်းရဲ့စီကိုချက်ချင်းလိုက်ရောက်လာတာယေရှုဖခင်နားလည်လာမသူဒီနေ့ဒီတယောက်ကလာပြီးမှကိုရောတဲ့တပည့်တော်ရဲ့သမီးသေးသေးရှိပါပြီဆိုတခင်ဆိုဒီမှာကငါမအားသေးပါမင်းခဏခဏနေငါလိုက်ခဲ့မယ်เนาะပြောလားပြောဘူးအဲ့တော့လူနာဆိုရင်ကျွန်တော်ချက်ချင်းအမြဲတမ်းစူးစမ်းတယ်ချက်ချင်းအလုံးစုံနောက်ကျ10မိနစ်5မိနစ်ပဲเนาะခါလေးကြကိုကဟိုအပေါ်ဘာသွားမဲ့ကိစ္စလေးရှင်လေအဲ့ဆိုတော့အရင်သွားနေမှာလိုက်ခဲ့မယ်မဟုတ်ရင်ချက်ချင်းထားလိုက်ဟုတ်တခင်ယေရှုကဘာဖြစ်တာချက်ချင်းထလိုက်တယ်တခင်ယေရှုကချက်ချင်းထလိုက်တယ်ဒုက္ခရောက်နေတဲ့သူစီကိုချက်ချင်းမဆိုင်မတွက်လာတာယေရှုဖခင်ဆက်ဖတ်ရအောင်ထိုအခယေရှုသည်ဒုက္ခနာမှာစ၍ယာရှိအိမ်သို okay တကယ်သူကချက်ချင်းပါဖြစ်အောင်ထားပြီးမှလိုက်သွားတယ်အိမ်ရောက်တဲ့အချိန်မှာကောင်မလေးကပါဖြစ်နေသေးနေပြီလူတွေကသေးနေပြီဆိုတော့ပါဖြစ်မှာအဲ့မှာအုပ်အုပ်သေးသေးဖြစ်နေတကယ်သူလာတဲ့အချိန်မှာလူတွေကပါဖြစ်ကြတော့ပြက်ရယ်ဖြစ်ကြအာသေးပြီခင်ဗျဘာလို့မှလုံလို့မရတော့ဘူးဘာလို့မလဲတကယ်သူကအဲ့ဒီလူတွေအားလုံးပါဖြစ်တာအပြင်ထွက်ခိုင်းတာဒီကျမ်းစာကိုဖတ်တဲ့အချိန်ကျွန်တော်ဗာတရားရလဲဆိုကျမ်းစာထဲမှာရေးထားတာတကယ်လို့အဲ့အိမ်မှာရောက်တဲ့အချိန်မှာတဲ့လူတွေကအုပ်အုပ်သေးသေးရှိနေတယ်တဲ့အုပ်အုပ်သေးသေးရှိနေတယ်ကျွန်တော်တခါတလေပွဲလို့ရင်တိတ်ပြီးအုပ်အုပ်သေးသေးဖြစ်တာပဲလောက်ဆရာတွေကဘာဖြစ်တာတော့အညာကြီးဖုန်ကြီးတွေအခန့်ရမာရဲ့စစ်ဆဲတွေအခန့်ရမာရဲ့အလူငွေပေးရမာရဲ့လာတဲ့လူတွေအခန့်ရမာရဲ့ဟိုဟာလောက်ဆရာရှိတာရဲ့တန်ရှင်ရောအများကြီးပဲဘာဖြစ်တာတော့လူတွေကတော့အုပ်အုပ်သေးသေးပဲအဲ့အိမ်မှာတင်းတိုင်းအိမ်မှာဟိုအာသူမအိမ်မှာလူတွေကဘာဖြစ်တာလဲအုံအုံတဲတဲပဲအဲ့အုံအုံတဲတဲအလုံးရှုံနေတဲ့လူတွေကြားလိုက်ကိုဖယားဝင်လာတာဘယ်သူမှဖယားလို့အတိမတ်မပြုကြဘူးဖယားလို့ဘယ်သူမှအတိမတ်မပြုကြဘူးနားလည်လားမသိဘူးဒီခါလေးကျွန်တော်တို့ပွဲတွေကျင်းပါလေအုံအုံတဲတဲတွေနဲ့ကျင်းပါပြီးမှဖယားရှာမတွေ့လိုက်ကြဘူးအကြောပွဲတွေသာပြီးသွားတယ်နိုဘီနာတွေသာပြီးသွားတယ်ပြီးသွားတာပဲရှိတယ်တခင်သူကလာတယ်လူတွေကမဖြစ်တာအုပ်အုပ်တဲတဲဖြစ်နေတော့အဲ့အုပ်အုပ်တဲတဲဖြစ်နေတဲ့သူတွေအားလုံးကတခင်သူကဘာလုပ်ခိုင်းတော့အပြင်အလုံးရှုံနေတာလေအာသုဘအိမ်ဆိုတော့ဟုတ်တယ်မလားအလုံးရှုံတော့ဖယားဝင်လာတာဖယားဆိုတာအတိမတ်ပြုနိုင်လားမပြုနိုင်ဘူးကျွန်တော်ကတခါလေးပွဲချင်းပါတာအဲ့လိုပဲဖယားအသိမဲ့မပြုတ်နိုင်ကြဘူးကျွန်တော်တို့ကပွဲချင်းပါလာလောက်ဆရာတွေကပေါ်နေရလေ။အော်ဖြော်ရရဖြော်အောင်ပါ။ဟိုဟာစပွဲရထုတ်အောင်ပါ။ဟိုဟာဆွန့်ရပြင်အောင်ပါ။ဟိုထမင်းရမဖြစ်ရတော့ပြင်အောင်ပါ။ဟိုအားလို့ရအောင်ပါ။ဒီအားလို့ရအောင်ပါ။လောက်ရအောင်ပါ။ဖယားလာမသိလိုက်တဲ့ပွဲတွေအများကြီး။ဖယားကိုမတွေ့လိုက်တဲ့ဖယားပွဲတွေအများကြီး။အကလည်းတိုက်ရအောင်ပါ။ညကြရင်လည်းဖြော်ပြေးရလည်းမဖြစ်ရတော့ပါသေးတယ်အော်ရှုံနေတာရှုံနေအော်တဲအော်တဲရှုံနေတာဖယားကိုမတွေ့ဘဲနဲ့ပြီးသွားတဲ့ဖယားကြောင်ပွဲတွေအများကြီးအများကြီးရွာလေးဆိုပူဆိုးပေါ့ဖယားကြောင်ပွဲဆိုရံပွဲက၅ပွဲလောက်ရှိတယ်နော်မနေ့ရောက်ရင်အချုပ်ခန်းလိုက်ရှင်းရတာနဲ့လက်မှတ်ထိုးရတာနဲ့နော်ဖယားမတွေ့ဘဲနဲ့ပြီးသွားတဲ့ပွဲတွေပါဖြစ်တာတော့အများကြီးဒီနေ့စိတ်မိုက်ကယ်ပွဲကျင်းပါရင်အိုးတဲတဲမဖြစ်ကြနဲ့
ဩဒတဲ့မဖြစ်ကြနဲ့ဖျားလာတာတွေ့ကိုမဖြစ်တာတော့တွေ့ရမယ်ဩဒတဲ့ဖြစ်တဲ့လူတွေသခင်ဆိုဘယ်ထုတ်တာအပြင်ထွက်အပြင်ထွက်ဩဒတဲ့လူတွေနဲ့ငါအလုံးလုံးလို့မရဘူးအကုန်လုံးအပြင်ထွက်ခိုင်းပြီးမှအိမ်ထဲကိုသခင်ဆိုဝင်သွားပြီးကောင်းပါလေးလက်ကိုထားပြီးဆွဲပြီးမှမဖြစ်တာတော့ထားလောမဖြစ်နိုင်တော့ဘူးဆိုတဲ့အရာကိုဖြစ်အောင်လုပ်ပေးတာဖျားနားလည်အောင်နော်မဖြစ်နိုင်တော့ဘူးဆိုတဲ့အရာကိုဘာဖြစ်တာလို့ဖြစ်အောင်လုပ်ပေးတာဘယ်သူတို့ဖယားအဲ့တော့ကျွန်တော်ကအဲ့ဖယားလာတာကိုအိုးတဲတဲတောကတွေနဲ့ဖယားကိုမတွေ့နိုင်တဲ့သူတွေမဖြစ်ကြနဲ့ဖြစ်ကြတယ်ဆိုဒီနေ့ပြောတာတွေလည်းများသွားပြီမမီလာမှုဆိုဒီနေ့ပြောခဲ့တာလေအရန်ပူပင်တောကရောက်နေတဲ့သူတွေရှိတယ်မိုးစေပူပင်တောကရောက်လာရောက် peace ဘဝအတ္တာငြိမ်းချမ်းခြင်းဆိုတာဒုက္ခပြဒနာအခက်ခဲကင်းစင်ခြင်းမဟုတ်ဘူးဘဝအတ္တာငြိမ်းချမ်းခြင်းဆိုတာအဲ့ဒုက္ခပြဒနာတွေတဲမှာဖျားရှိတယ်ဆိုတာအကျွမ်းမဲ့ယုံကြည်သောသူသည်ဘဝအတ္တာငြိမ်းချမ်းနိုင်သောသူဖြစ်တယ်မိုးစံလည်းဒုက္ခရောက်တာပဲအစ္စရိုက်လူမျိုးလည်းဒုက္ခရောက်တာဒါမိုးစံကဘာဖြစ်တာလဲဟဲ့ကောင်းနေငြိမ်းချမ်းနေသားထားပါဖျားငါတို့ဘက်နိုင်ရှိတော့ဘဝမှာဒုက္ခกินဖို့စူးစမ်းကြည့်ပါกินနိုင်လားတစ်ခုပြီးတစ်ခုပဲဖြစ်တာတော့ရှိနေဒါပေမဲ့သေချာတာကဖះကိုယုံကြည်တော်သူကအဲ့ဒုက္ခတွေကြားထဲမှာယင်ကော့ပြီးတုံတုံလေးနေနိုင်တယ်တုံတုံလေးနေနိုင်တယ်အဲဒီမှာမိုးစေကပင်လယ်နီကိုနှစ်ချမ်းခွဲပြီးတဲ့အချိန်မှာထွမြရွာကျန်းဒါကိုအဆုံးသတ်ရအောင်เนาะဒါနဲ့ထွမြရွာကျန်းကနခန်းကြီးဘလောက်တော့14ခန်းကြီး15ကိုကြည့်ကြည့်ထမရောကျန်ခန်းကြီး15ပင်လယ်နီကိုနှစ်ချမ်းခွဲပြီးတဲ့အချိန်မှာမိုးစေကတချင်းဆိုတယ်ထမရောကျန်ခန်းကြီး15တွေ့လားအခန်းကြီးနှစ်မှာသာဝရဘုရားသည်ငါ၏အစွမ်းငါသချင်းဆိုရာငါကိုကယ်တင်တော်မူသောအရှင်ဖြစ်တော်မူ၏ထိုဘုရားသည်ငါကိုးကွယ်သောဘုရားသခင်ဖြစ်တော်မူ၏ထောပနာပြုပါသည်ငါဘိုးဘေတို့၏ဘုရားသခင်ဖြစ်တော်မူ၍ငါကိုချီးမြှောက်တော်မူ၏ဟုတ်ပြီမိုးစေဘုရင်နန်းတော်မှာနေတော့ငါလုံနိုင်တယ်ငါလုံနိုင်တယ်လို့ပြောခဲ့တဲ့မိုးစေကဟိုတော်ထဲမှာရောက်သွားပြီးပင်လယ်နီကိုနှစ်ချမ်းခွဲပြီးတဲ့အချိန်မှာဘာပြောလဲသာဝရဘုရားသည်ငါ၏ဖျားသာဝရဘုရားသည်ငါရဲ့အကာအကွယ်သာဝရဘုရားသည်ငါကိုချီးမြှောက်တော်သူဘာပြောတော့ဖျားကြောင့်ငါဘဝအတ္တတာမှာအောင်မြင်တာအောင်မြင်တာဒီနေ့ညအဲ့တရားကိုယူပြီးပြန်ရအောင်ကိုယ်အိမ်မှာရှိတဲ့သူတွေကိုလည်းဒီတရားကိုပြန်ပြီးဝင်ငါရခုကျွန်တော်တို့ဒီအစီအစဉ်လေးအားလုံးကိုတခါတည်းကြော်ညာပေးခြင်းတယ် inbox 2ဆိုတဲ့ website မှာအကုန်ရှိတယ်ခုတရားနေခုတို့ရိုက်ပြီးပြီညဆိုရင် edit လုပ်မယ်တရက်နေလို့ရှိရင်အဲ့ဒီ website ထဲမှာရောက်သွားရင် YouTube မှာလည်း Father Winmin ဆိုတဲ့နာမည်နဲ့ရှာလို့ရတယ်နောက် inbox 2ဆိုတဲ့ website မှာလည်းသွားပြီးမှရှာလို့ရတယ်ဒီအစီအစဉ်လေးအားလုံးအဲ့မှာရှိတယ်ဘာတချို့ဖုန်းလေးတွေနဲ့လိုက်မှတ်နေကြတော့မမှတ်နဲ့မမှတ်ရင်လည်းကောင်းပါလားပြောချင်တာအတန်ကြီးကြီးလင်းလင်းနဲ့ပြန်ပြီးနားထောင်ခြင်းဘယ်မှာရှိအဲ YouTube မှာလည်းရှိတယ် inbox 2ဆိုတဲ့ website မှာလည်းရှိတယ်အဲ့မှာလည်းသွားရှာလို့ရတယ်ဆိုတော့ကြုံလို့ကြော်ညာပေးတာဒီမှာကျွန်တော်ဒီနေ့ညဘာခွန်အားပေးခြင်းလဲသာဝရဘုရားသည်ငါ၏ဖခင်သာဝရဘုရားသည်ငါသခင်ဆိုရာသာဝရဘုရားသည်ငါ၏ရဲတိုက်သာဝရဘုရားသည်ငါ၏ကျောက်ဆောင်ဖះကိုကိုယ်ွယ်ဖို့အားလုံးတူထောင်ရအောင်